ꯍꯌꯦꯡ ꯇꯥꯡ 24ꯁꯦ ꯑꯩꯈꯣꯏꯒꯤ ꯀꯩꯅꯣ ꯑꯣꯏꯀꯣ ꯍꯥꯏꯗꯤ ꯄꯨꯔꯅꯤꯃꯥ ꯅꯨꯃꯤꯠ ꯑꯣꯏ ꯄꯨꯔꯅꯤꯃꯥ ꯅꯨꯃꯤꯠ ꯑꯣꯏꯕꯁꯤꯗ ꯍꯥꯏꯗꯤ ꯀꯩꯀꯩ ꯇꯧꯕ ꯌꯥꯒꯗꯒꯦ ꯔꯤꯂꯤꯖꯟꯒꯤ ꯑꯣꯏꯕ ꯑꯗꯨꯒ ꯍꯥꯏꯗꯤ ꯀꯜꯆꯔꯦꯜꯒꯤ ꯑꯣꯏꯕ ꯑꯗꯨꯒꯨꯝꯕ ꯀꯩꯀꯩ ꯇꯧꯕ ꯌꯥꯒꯗꯒꯦ ꯍꯥꯏꯕꯗꯣ ꯑꯗꯨꯝ ꯈꯔ ꯍꯥꯏꯕꯤꯌꯨ ꯌꯥꯒꯗ꯭ꯔꯥ?
တော်ရဲအတူကဟာစီ exam မရနေနော်ကွာမမနဲ့တော့ပြီးရွှဲကောင်းအဲ့အဲ့ exam pass တော့ရဲ idea အဲ့နပါမီဘ score တော့ဟိုက်တာရဲကော94 95 exam pass တော့ 94% ချက်လေးကိုင်းနော်ဟိုက်တာရဲကော idea luck တော့ပို့စေ idea အဲ့နဖငေးလိုက်ဟိုက်ဘကြီးကွာအတူမိမိကြီး idea ငါဆိုင်ကြီး wishes တုံအောင်ဘနေနော်ကွာအတူ relationship ကြရင် relationship ပြန်ဖော်ရဲအဲ့ကမှာက relationship ပြန်ဖော်ရဲနတ်တကဝိရအမကတန်အီကိုလောက်ဖနမ် letter စလိုင်းနမလိုင်းနဘထုံနဘယဒိုင်းအီဘီဘတော့ဟိုက်ဒီ relationship ရဲ့ health issues ရံဖရဲအဲ့ကိုဟစီအဲ့တောက်ရရဲကိုလေကိုဟိုက်ဒီ luck အဲ့ကြီးအဲ့ဒီကောအာတောက်ရရဲတော့မဟာရစင်ကိုဟိုက်ဒီတောက်ရသေးရသေးခိုင်ဟိုက်ကမြမ်လည်းနော်အဲ့တောက်ရရဲနီအီရောပါဟိုက်ဒီစစ်တော့အဲ့တောက်ရရဲဟာနကဟာရကတိတောက်ရမြအဲ့တောက်ရရဲဟိုက်ဒီ simple လို့နော်ကွာ I'm lucky in higher so ရဲကွာI'm lucky, thank you, universe. I do like your ebay. I do classes from my mom and papa. Last ago, again, my mom and papa. I have other suppose see Iran in the line. See, my mom is Iran. English, my mom said, I do class. Okay, now letter ebay. Matam da hi there. Okay, no, no, the letter ebay. Matam da hi yours faithfully. Natraga hi sincerely. I give my mom say last of my taraga. Hapa galore. Because I give my mom has a dinner to be in Iraq. Other says, eh.ဖွင့်တော့ကတော့ဒီကိနဖိုလ်တော့ကဟာဒီပေပါဖိုလ်ဒင်းမက်သတ်မမောင်တို့တော့ကဟာဒီအိနအပမ်းပပို့လို့ပဲနော်အိုင်ရုံးဒဖိုလ်တော့ဆလာနေပါအနီရကအတူကပလတ်စတာအခုမလကအဒုံငဆိုင်ကြီးအိနငဆိုင်ကြာမလို့ကြီးပါတော့အဲဒါသာဟပ်စကောစီပိုတကခေတန်ပိအင်ချော်မလကစီတဂျာစီသာဟပ်ပနီအဒုကလေအငုပ်ပုကွန်ဘငတာနေချက်လထံပီဟောကဟာဒီလေထရေနဇခလစေမပန်တကြီးလေစေအာလေပြီးရောငန်နကောအိုင်နိုမဝါလင်းရဲ့ဟာပကုနေလေလေရဆုနငန်ငုပ်ပစေစီသာဟပ်စန်စေဘအဒုကမကုန်ကုန်ဇလနီကောအဂျာစီတကောအဒုကအခွင့်နတုတ်တဲ့ကိနောဟကနစီစီအမှုတန်းတောဘီယောကဟာဒီပူနီမာဟာဒီဟန်ဇန်ဟန်ဇန်တောဝရတဲ့ကောဟာဒီစီစီနဟန်ဒကီပူနီမာဒါဖတ်စတိုင်တောရဲနခလစေဘတာဒီအမှုတန်းအိုင်နပမ်ကေနောတောမမ်တောအဒီမမောင်တခွင့်နာအခွင့်နာကေနောတရောကဟာဒီဗီနီဂါဂီရီချိုလမတောကိမတမ်ဒိုင်နအမှုတန်းတောဝန်ဟာဒီစီစုအမှုတန်းတောဘီယောဟာဒီအနီရခလကတောဘီကနောကအဒိုဟန်ဒတဟူဒရေနကလစေမထံကိတတောဘယိုက်ကောကေမ်ကိုင်တဲ့အဒုကစီဒါဟပ်တူချေကောဟိုင်ဒီလေယံငိုးဘောဇဟပ်ဇလနီယာအဒုကထံကတပ်စကရိုက်ထံကနောဟာရီထာမငါလထံဘီရမောစီစေနုမီတိုနုံတိုင်ခိုလေကေမ်တကိုင်တဲ့မပန်တထံတို့အထမမောဟိုင်ဒီမွန်ဒူကေအန်နာဂျီတုံတိုင်တွင်းနေနကောအဒုစီစီမထံဘီရမောအဒုကမထံကိနုမီတလောက်ချက်လကကောလောက်ချက်လကဟိုင်ဒီထံဇန်တွင်းနတဲ့ကောကန်တေနာစေကန်ဇလကထမောစီကောအဂျီစေလောက်ထိုးအနီကောဂျီစေလောက်ထိုးကဟိုင်ဒီကရိုက်တနမလောက်ချက်လကထံကောဂျီစေအဲ့ဒီအဲ့ငါတန်တူရိတော့မဖုံးတော့ကိုဟာလောချက်လောက်ကောက်ထုတ်ကိုအဲ့နအီဂီဘတော့ကောက်ရောကိကိကိအီဂီကိုကိဟဲ့ဘတော့အတူငါဆိုင်ကြီးလေဒုနဒုအခွင့်နာအရှင်းတထာတကြီးကြရခေါ်တကြီးကြရကောအတူမိုင်းတော့ကတော့ဘေးပဲကောစစ်စစ်မတော့ဘေးရကောအတူကအမနမုံအခွင့်ကြီးကဲနော်စက်ကလေးကလေးအပိရှာကြီးကဲကြီးတုံအောင်တော့အမစတော့ဘေးရကောအခွင့်ကြီး envelope red color ကြီး envelope ကုံဘလောက်ရဲနော်ကော red color ကြီး envelope စစ်တော့အခွင့်နာ coin အဟုံးခတန်းဟာပေါ any denomination ko manga chapi oigera tara chapi oigera da thaga lupa chapi dum cham cham na ko ade ohum katang lawre na khala se ba ko inje ohum lawani ko envelope angang ba ko singao angang ba ki type da singao angang boi oira tara ga su ke sukai de red envelope oira tara ga sai ma pandale ba matam da hai tara ko hai singao angang ba thi ba diam ke no toi na ko hai phang da ba kho ta ba mai toi na ko ado paper doi na tau se ba ko hai paper envelope red color gu mama le bi ro na tra ga hari chi angang mom envelope sa ba yam live ne ko adum ishana cha ra swai ko singa sai gi 3 coin jam lo ra ne ko ado ga as a half cup se khoi na bay leaf ta ko ai gi ama ai gi ai na pa mi ba amount to half se ba ada gi cinnamon stick ko mom lo se ko cinnamon stick se da de lai tre ai ken na tau ra ga cinnamon stick ama half ka ne ko ado ga ilaichi ahum katanga hapse ko hadi cinnamon bay leaf la el kaino akoi gi ilaichi gumbagai gumbase ko si se khina spell work to wa matam da ko si gi herbs ngai se kana bo oi ko hadi si gi maru marang gari gra shuma am tu hadi bay leaf oi ro ka koi ngai se cinnamon stick oi ro na tra gi ilaichi gumbo ilaichi good luck aina nga exam so matam da ilaichi gumbo ma umma thol lok lok an hai na ko adu ga si gi po se ko hadi nga sa envelope to da hapa ga seal to chalo ba ಸಿಲ್ಲ ತರೈ ಗಮ್ ನಪ್ಸನ್ ಗೋಬ ಅದುಗನೆ ಕೈ ಥಂ ಗದಮ್ ನೋ ಹೈ ಕಾಂಸಿದ ಐಗಿ ಲೋಕರ್ ದ ಥಂ ಬೆಯೈ ಕೊ ಇಶಾಗಿ ಲೋಕರ್ ದ ಥಂ ಬೆಯೈ ದುಕಾನ್ ಫಮೇನ್ ಹೈ ಜಕೊ ದುಕಾನಿ ಪಕ್ಷಿ ದ ಥಂ ಮೋಬಾ ಮಾ ಹರಿ ಐಗೆ ಮಫಮ ನಿ ಹುಮ್ ಶೂರೆ ಕೊ ಲೇನ ಖಲ ಜೆ ದುಕಾನ್ ಜೊಕೈ ಕಾ ಅತಾರಿಗೆ ಶುಗೈ ದೆ ಐಗಿ ಹರಿ ಇಶಾ ಥಂ ನ ಹೈ ಐ ಕ್ಲಿನಿಕ್ ನಿ ಕ್ಲಿನಿಕ್ ಲೈ ಕೊ ಲೇ ಕೈನ ಖಲ ಜೆ ಕೊ ಐ ಕ್ಲಿನಿಕ್ ಲೇ ಡ್ರಾವರ್ ದ ಥಂ ಮೋ ಪಶಾಂ ಸಾ ಥಂ ಮಂ ಜಗಾ ಅಮ್ದ ಐ ಯುಮ್ ಗಿ ಪಕ್ಷಿ ದ ಜು ಥಂ ಮೋಬಾ ಅದೆಗಿ ಐಗಿ ದುಕಾನ್ ಗಿ ದ ಥಂ ಬೆಯೈ ಬದಾನ ಅನಿ ಗುಂಬಾ ಹುಮ್ ಗುಂಬಾ ಶೇ ಮಜು ಕೈ ಶುಗೈ ದೆ ಕೊ ಹರಿ ಅಮ್ನ ಪೊ ಚಂಗ್ ಬಪೊ ನ ತಬನಿನ ಸಿಸಿ ಮಂಗ ತೌ ಬಿಬೆಯ ಕೊ ಹರಿ ಪಶಾ ನುಶಾ ಅಮುಕ ಹೆನ್ನ ಬಿಸಿನೆಸ್ ದ ಗ್ರೋತ್ ಲೈನ ಬಕೊ ನಬ ಸಿಮ ಮಂಗ ತೌ ಬಯ ಕೊ ಅದು ಸಿದ ಲೈರೆ ಅಖುನ ಪೂರ್ಣಿಮಾಗಿ ತೌ ಬಯ ಬ ಖರಜೆ ಕೊ ಅಂದು ಸಿಮೆ ಆಮ್ಸೆ ಬಜನ ತೌ ಬಿರೋ ಮ್ಯಾಮ್ ಥ್ಯಾಂಕ್ ಯು